ငါဥ္စာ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 မဟုတ်တဲ့အတွက်ကြောင့်ငါဥ္စာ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 မဟုတ်တဲ့အတွက်ကြောင့်ချမ်းသာလိုက်တာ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  ပြေဆိုပန်တိုင်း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 ပိုင်အောင်နာဒီခါနာဒီပိုင်အောင်နာဒီခါနာဒီစရဲစရဲတဲကြီးလေးပါတဲကြီးလေးပါဟောက်ပြန်နေတဲ့ဟောက်ပြန်နေတဲ့ဒီခန္ဓာကိုယ်ကြီးဟာဟောက်ပြန်နေတဲ့ဟောက်ပြန်နေတဲ့ဒီခန္ဓာကိုယ်ကြီးဟာ တွေ့တာစရာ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 ဘာဆိုဘာမြဘာဆိုဘာမြဘာဆိုဘာမြမရှိတဲ့အတွက်ကြောင့်တွေ့တာစရာတွေ့တာစရာတွေ့တာစရာဘာဆိုဘာမြဘာဆိုဘာမြမရှိတဲ့အတွက်ကြောင့်ငြိမ်းအေးလိုက်တာငြိမ်းအေးလိုက်တာငြိမ်းအေးလိုက်တာ ငြိမ်းအေးလိုက်တာငြိမ်းအေးလိုက်တာငြိမ်းအေးလိုက်တာတွေ့တာစရာတွေ့တာစရာမရှိတဲ့အတွက်ကြောင့်ငြိမ်းအေးလိုက်တာငြိမ်းအေးလိုက်တာငြိမ်းအေးလိုက်တာဂိုင်းတို့နည်းနည်းချင်းတို့ထိတ်တဲ့